ကျေးဇူးတင်တယ်ပြန်ထန်ရအောင်အားလုံးပဲမင်္ဂလာပါဖျာရှင်ကောင်းမြတ်ပါတယ်ဖျာရှင်ရဲ့ကျေးဇူးတော်ကြောင့်အာဒီနေ့အနုကပတ်တော်ပြန်လည်ဝင်ငါဖို့ဖျာသခင်ပြင်ဆင်ပေးတယ်မနီယဆူတောင်းတဲ့အစီအစဉ်မှာလည်းပဲအာမိတ်ဆက်သွားတယ်နေငယ်လည်းတက်တည်ခံသွားပြီးပြီဒီနေ့ဖျာရှင်ပို့ဆောင်ပေးခြင်းအပြင်အမေရိကနိုင်ငံပထမဦးဆုံးကြိမ်လာရောက်လာလေချင်းဖြစ်ပါတယ်နိုဝင်ဘာလ22ရက်နေ့ကရှေဒါမှာရောက်တာဖြစ်ပါတယ်ဂျေဇူးချီးမွမ်းခြင်းရစ်ပေါ့နော် Thanksgiving အတွက်ဖျားသခင်ပို့ဆောင်ပေးတယ်အဲ့ဒီအတွက်လည်းဟုတ်အမှုတော်မြတ်၌ပါဝင်ဖို့ဖျားသခင်ပို့ဆောင်ပေးခြင်းဖြစ်တယ် state တစ်ခုပြီးတစ်ခုဂျေဇူးတော်ကြောင့်သွားပြီးအခုပြန်တဲ့ဘက်ပိုင်းဖြစ်သွားပြီးဂျီနီယာ February 6ရက်နေ့ထိနေမှာဖြစ်တယ်9ရက်နေ့ကြာရင်California သွားမယ်ပြီးတော့ Portland ပြီးတော့ Shelter ကနေ February 19ရက်နေ့မြန်မာပြည်ကိုပြန်มาဖြစ်ပါတယ်လို့အခုဒါဆရာမနုံနုံလို့မိတ်ဆက်တဲ့အတိုင်းပဲကျမနာမည်က Noam Khando ဖြစ်ပါတယ်ဆရာမနုံနုံလို့လည်းခေါ်လို့ရပါတယ်တတိမလူမျိုးဖြစ်ပါတယ်ဖျာရှင်ဂျေဇူးတော်ကြောင့်အပြူတော့မဟုတ်ပါဘူးခလေး3ယောက်ရဲ့မိခင်ပါตาကြီးလဲ20တနည်းအရွယ်လောက်ရှိပြီမြန်မာဒီက full gospel တင်းတော်မှာစနေနေ့တိုင်းယူတလိုက်တို့ဘာတို့မှာလီတီတဲ့တယောက်လျန်ဘွိဖြစ်ပါတယ်သမီးက18နှစ်လောက်ရှိပြီတားငယ်က15နှစ်လောက်ရှိတယ်ကလေး3ယောက်ဘုရားပြင်ဆင်ပေးတယ်အမျိုးသားကတော့ဇုတ်သွန်းလူမျိုးဖြစ်တယ်တင်းဟုတ်ဆရာဖြစ်ပါတယ်မူတော်ဆောင်ဖြစ်ပါတယ်ဟုတ်ပြီအထူးပဲကျေးဇူးတင်ပါတယ်ဒီနေ့အနေငယ်ကျွန်မဒီနေရာမှာfull gospel တင်းတော်ဆိုတဲ့အခါမှာကျမတို့အတွက်တော့နိုင်ငံခြားဖြစ်ပြီမဲ့အတင်းတော်ကတစိမ့်မဟုတ်ဘူးမြန်မာပြည်မှာကိုယ့်ရဲ့မိခင်အတင်းတော်လို့ဖြစ်တယ်ဆရာမကြီးပေါ့နော်ဆရာမညံလဲကျန်ကျန်မာမာတွေ့ရတဲ့အခုနေမကောင်းတာခွဲတာဖြစ်ပြီမဲ့လဲဆရာမကိုကျမပြောပါတယ်မနေ့ကလည်းပဲပူနုလာဖို့ပူကျမ်းမာဖို့ဖြစ်တယ်လို့ဟာလေလုယာဟိုဆရာမရဲ့လို့ချင်းလို့ပြောမယ်ဆိုခနာအလီအကီလီခရာဖြစ်တယ်လို့ကျွန်မလည်းပဲအခါဘယ်နှကြိမ်လဲမသိဘူးဘုရားသခင်ကကီလီခရာစီတယ်ဗောအင်္ဂလိပ်လိုပြောမယ်ဆိုရင်ပူပူနုလာတယ်ပူပူကျမ်းမာလာတယ်အမှုတော်မျက်၌မိမသားတယောက်ဖြစ်ပြီမဲ့တန်နိုင်ငံပြီးတန်နိုင်ငံတွားရောက်ခွင့်ဘုရားပေးတယ်အာမင်တွားအောင်မှာဖြစ်တယ်ဟာလေလုယာတခါတလေအသက်ကြီးပြီလို့ထင်တဲ့ချိန်ကိုထက်အသက်ကြီးတဲ့85အရွယ်တည်းရယူပါယုံတည်းပြောတဲ့အခါမှာအိုးကျမသဝက်ပဲရှိသေးတယ်ဆိုပြီးမှအားပြန်ရှိလာတယ်အာမင်ဆိုတော့ကျမအသက်ဘလောက်ဆိုတာသိပြီးသွားပြီနော်ဆိုတော့ကိုယ့်ရဲ့မိခင်တင်းတော်လို့ဖြစ်တယ်ဆရာကြီးဆရာမုံတောင်လဲကျမဒီဇင်ဘာနိုဝင်ဘာကလေးကဖုန်းပြောတယ်။ဟုတ်ပြီရောက်တယ်ဆိုရင်ပြောပါဆိုပြီးဆရာကျမတို့အတွက်ပါကင်လိုဖြစ်တယ်။အာဘာဖြစ်လို့လဲဆိုတော့ရန်ကုန် full gospel မှာဆရာကြီးကိုယ်တိုင်ကျမတို့လက်ထပ်ပေးသွားတာဖြစ်တယ်။သူပွားပြီပေါ့နော်အခု3ယောက်မကဘူးအယောက်30ရဲ့မိခင်လည်းဖြစ်တယ်။ ministry အနေငယ်ကျမမိတ်ဆက်ချင်ပါတယ်လို့အတင်းတော်ဆရာမရှိဘူးဆရာခရီးသွားပြီမဲ့ဆရာမုံတော်လည်းကောင်းဆရာမကြီးဆရာမညံတော်၎င်းအထူးပဲကျေးဇူးတင်တယ်တင်တူတင်သားများတော်၎င်းမြန်မာပါစတာဖြစ်တဲ့ဆရာမကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့သူအမှုတော်ဆောင်တည်တကယ်ပဲချီးကျူးဘယ်လိုပြောမလဲချီးကျူးဆရာဆိုတာထက်ဘဝမှာအသက်တာမှန်ဝမ်းနည်းဆရာရှိလဲဦးဆောင်တာပဲဟာလေလုယာဆရာမဆိုရင်ဝမ်းနည်းရမယ့်ချိန်ဒါပေမဲ့အရှိမဦးဆောင်တယ်ကျွန်မအမြဲတမ်းပြောတယ်အမှုတော်ဆောင်တွေဟာတရုတ်ဆောင်လောကတရုတ်ဆောင်တွေကဟန်ဆောင်ပြီးတရုတ်ဆောင်တာကျွန်မတို့အမှုတော်ဆောင်တွေကတကယ့်တရုတ်ဆောင်အကယ်ဒမီပေးမှာဖရာဟာလေလုယာဘာအခက်ခဲပြဿနာရှိရှိအနောက်မှာသာအရှိကိုပဲကြည့်ပြီးသွားတဲ့အမှုတော်ဆောင်တွေဖြစ်တယ်အာမင်ဆရာမတို့လည်းဖျားရှင်ကောင်းချီးပေးပါစေဟုတ်ပြီကျွန်မနဲ့ပတ်သက်တဲ့အမှုတော်မြတ်ပေါ်နော်ရန်ကုန်ဟောရှနာ assembly church ဖြစ်တဲ့နင်းနေ ministry နဲ့ပတ်သက်ပြီးမိတ်ဆက်ဖို့ယူလာပါတယ်လို့ကျေးဇူးပြု၍ power point လေးပြပေးပါ
ကျွန်တော်တို့99ခုနှစ်တုန်းက Fit My Land Ministry ဆိုပြီးမှပေါ့နော်ဖျားသခင်ပေးထားတဲ့သူများကိုကြွေးမွေးတဲ့သာသနာလုပ်ငန်းဆိုပြီးမှယူပါယုံရတယ်တကယ်အပြင်မှာဖြစ်တာက2000နှစ်တခုနှစ်မှာယူဇနာဥယျာဉ်မြို့တော်မှာအတင်းတော်အနေနဲ့အစပြုနိုင်ခဲ့တယ်အဲ့ဒီအရေးအောက်မှာorphanage bible training series ဆိုပြီးတခြင်းခွေလေးတွေပေါ့နော်ဆိုတော့နည်းနည်းထပ်ပြီးမှမိတ်ဆက်ပြီးသွားမယ်ဆိုရင်အပေါ်နေရမလားမကြော်ဘူးအော်ဟုတ်ပြီအတင်းတော်ပေါ့နော်ဟုတ်အောက်ကိုနေရမှာနော်အာဟုတ်ပြီအဲ့မှာအပေါ်ဆုံးမှာတွေ့တဲ့အတိုင်းဘုရားဘိတ်သိက်ထားတဲ့မင်းသမီးနော်အဟောရှနာဆီနီယာပါစတာဖြစ်တဲ့ယူသ်ပါစတာဖြစ်တဲ့ခလေးပိုင်းနဲ့ဒီဝါရှစ်ပိုင်းမှာဦးဆောင်တဲ့ပါစတာဖြစ်တဲ့ဒါကတော့ Sunday အစီအစဉ်ဖြစ်တဲ့ဒီလောက်တောင်တိတ်တော့မရှိပါဘူးကျမတို့ကယူဇနာတိုက်ခန်းလေးတွေမှာစစ်တောင်းမှာငားပြီးမှဖျားချင်းမွန်ကိုကွယ်နေတာဖြစ်ပါတယ်ငါတယ်မငါဘူးဆိုတာအဓိကမဟုတ်ဘဲနဲ့အမြဲတမ်းအပတ်တိုင်းမျက်မှောက်တော်ခံစားတဲ့အသင်းတော်ဖြစ်တယ်ဟာလေလုယာ Sunday School သုံးခန်းရှိတယ်လူငယ်စီစဉ်တွေသူတို့ကိုယ်တိုင်ဦးဆောင်ပြီးမှတကယ်မျက်မှောက်တော်ခံစားရတယ်ကျမတို့အသင်းတော်နာမည်ဟောစနာဖြစ်တဲ့အတွက်ကြောင့် Palm Sunday နေ့မှာယူဇနာကိုဘောနောပတ်ပြီးမှဟောစနာဆိုပြီးမှကြွေးကြော်တာဖြစ်တယ်တပတ်မှတစ်ချိန်အစာရှောင်ဆုတောင်းခြင်းပြုလုပ်တယ်တလမှာအခါအားလျော်စွာအများဖြင့်တစ်ချိန်ပေါ့နော်အခါအားလျော်စွာရုံးပြည့်ရရှိရင်ကန်တော်ကြီးပန်းချန်ဒီမှာစ၍လူများတဲ့နေရာတွေမြို့သေးတွေမှာလူငယ်များဧဝံဂေလိဝေငှခြင်းကျမတို့ပြုလုပ်ရပါတယ်တိုင်းရင်သားကြီးရွာတို့ပြီးတော့ယထာပေါ်တို့ကိုယ့်ရဲ့သမင်းပိုးလေးတွေကိုပါသွားပြီးမှခလေးလူငယ်တွေအားလုံးကျမတို့ဧဝံဂေလိဝေငှတက်တည်ခံတယ်အဲ့မှာစိတ်ဝင်စားတဲ့လူတွေဖုန်းယူတယ်နံပါတ်တွေယူတယ်အဲ့မှာပြန်ဆက်တွေ့တယ်ပြီးတော့တင်ပေါ်တင်ဘောမဟုတ်တော့ဂျက်ဘောဟိုဘက်ဒီဘက်ဘဲသွားတဲ့ဒလာကူတဲ့ပုံမှာပေါ့နော်အဲ့ဒါတော့တပုံမရှိဘူးအဲ့လိုမျိုးလဲကျမတို့လူထုများတဲ့နေရာမှာဧဝံဂေလိဝေငါလည်းရှိတယ်ဒါကြတော့မယုံကြည်သူတွေအားလုံးဖြစ်တယ်3လတစ်ကြိမ်4လတစ်ကြိမ်အခါအားလျော်စွာမုတ်ဆူးမများကိုဘေကန်ချင်းဝေငါချင်းမုတ်ဆူးမများကိုတင်တို့မုတ်ဆူးမဖရာသခင်ဟာတင်တို့ရဲ့ဖရာဖြစ်တယ်ဆိုပြီးအဲ့ဒီကောင်းစင်နဲ့ပေါ့နော်ချစ်ချင်းမေတ္တာပြပြီးဧဝံဂေလိဝေငါဒါဖြစ်ပါတယ်လို့မိဘမဲ့ကြီးဟာကြတော့2009ခုနှစ်မှာယူဇနာတိုက်ခန်းမှာကျမတို့ငါပြီးမှအစာပြုတ်တယ်ယူဇနာမှာတော့မြေကွက်လေးတွေရှိတော့မြေပိုလေးတွေမှာစားဖို့တောက်ဖို့ချဲဟာ site အဲ့လိုမျိုးနဲ့အစာပြုတ်ခဲ့တယ်2008နာကင်မှာကျမတို့အကြီးကျယ်ဒုက္ခရောက်တဲ့ဒါပေမဲ့ဖရာပို့ဆောင်တဲ့2009မှာဆက်လက်ပြီးဖရာတခင်ပို့ဆောင်တဲ့2013 17စနစ်မှာကျမတို့ဝါအင်တီတီလီယူဇနာရဲ့အပြင်ဘက်မှာတိုးချဲ့ဆိုပြီးမှတိတ်မဝယ်ရဘူးပေါ့နော်တိုက်ခန်းမှလူများတော့အဆင်မပြေတော့အပြင်မှာသွားဆောက်ပြီးမှနေတယ်ဒါပေမဲ့ကျေးဇူးတော်ကြောင့်အဲ့ဒီအိမ်ကတီးတော့ပြို့တော့ဝါအိမ်ဆိုတော့တိတ်မခံဘူးပေါ့နော်2013မှာဟောရမအကြီးကြီးပြန်ဆောက်တယ်2013 14 15 16လောက်ချီတော့หนีလို့ရတယ်စစ်ခွန်မှာတော့အဲ့လိုဖြစ်သွားတယ်ပေါ့နော်ဤကျသွားတယ်ပေါ့နော်လူဝိတ်နဲ့ဆိုတော့ဝါအိမ်ဆိုတော့တိတ်မခံဘူးအဲ့ဒါနဲ့ပြန်ဆူတောင်းပြီးတော့ယူဇနာထဲပြန်ရောက်တယ်တိုက်ခန်းတခန်းမှနေဖို့အဆင်မပြေတဲ့အခါမှာနှခမ်းအဲ့လိုတွဲနှခမ်းအဲ့လိုမျိုးသားတတမင်္ဂလီတတအဲ့လိုငားပြီးမှနေတယ်အယောက်30လောက်ရှိတယ်ဗောနော်အဲ့ဒါဦးဆောင်ရတာနည်းနည်းအခက်ခဲဖြစ်လာတဲ့အခါမှာကျမတို့ဆူတောင်းတဲ့တအိမ်ချဲမှာဦးဆောင်လို့ရအောင်ဆူတောင်းတဲ့အတိုင်းပဲအခုယူဇနာဥယျာဉ်မြို့တော်88မှာလုံချင်းနဲ့အကြီးကြီးဘုရားသခင်ကပြင်ဆင်ပေးတယ်အဲ့ဒါကသူတို့ငားတာကတလ30သိန်းနဲ့နိုင်ငံခြားသားတွေငားတာဖြစ်တယ်။ဖျားပြုတ်တဲ့နမိတ်လက္ခဏာတွေအများကြီးရှိတယ်။တက်တည်တော့မခံတော့ဘူး။အသူချုံနဲ့ပြောမယ်ဆိုရင်ဖျားတခင်ကကျမတို့4သိန်းနဲ့ပေးငားတယ်။အာမင်။
So daga chao kong te di su paung pi we de ain 2018 December te yen ni ma nga da June la ma te chain pi pi do ai June la ka ni 19 December chama dibe ko khayi la bi bo no November la kong da ne pi twa de pya shin jesus ro chang share de ma ya de kaung ji di ne 6 la ta twe pyan le nga nai de hallelujah so ro khali di da ga mane molin devotion phit de mane su taung de 9 na yi tha de chang twa kha ni ma tharo let twe bi atan ko si ne ko ma wet song ma wet de tiao shi de da a nge song phit de chang ma tet te bu li ni shi de chang twa kha ni tai ma adai than bo no tharo yet so de di ma nya le be te ke myet mawk do tharo ko kwe de phaya o chi mwan de tin do ye a phi ha ကောင်းကင်အဖဖြစ်တဲ့ဆိုတဲ့အတိုင်းတကယ်ပဲမျက်ရည်မျက်ခွန်းနဲ့ချီးမွှားရင်ကိုကိုွယ်ရင်တို့အဲ့လိုနဲ့သွားတဲ့အတွက်ကြောင့်ပညာရေးပိုင်းမှာရောဖရာကိုဝိညာဉ်ရေးပိုင်းမှာရောအာစုံနစ်ချင်းမရှိဘဲနဲ့ဝိညာဉ်ရေးရလဲကြီးထွားလာတယ်ဆိုတာတွေ့ရတယ်အာဘာအဋ္ဌထံရွတ်စုခိုင်းလဲဆိုတော့၃ချက်ပေါ့နော်အနာကကျေပွင့်ကလေးများဒိတ်ထံရွက်ဆိုဆိုပြီးမှသမင်းစားလဲအဲ့လဲအကျယ်ကြီးအဲ့လိုဆိုခိုင်းတယ်ကျောင်းမှာဒိတ်ထံရွက်ဆိုတလို့ပေါ့နိုင်ငံတော်ဝန်ထမ်းတွေစစ်သားတွေရွက်ဆိုတလို့တိဖျားကိုရရမယ်နိပညာကိုရရမယ်သုံးသူတဲ့ဖွင့်ပြုရမယ်ဟုယေရှုနာမ၌ကျွန်တော်ဒိတ်ထံပြုပါ၏ဆိုပြီးပထမကယ်တင်ခြင်းရဖို့ဒုတိယစာတော်မယ်ပညာတတ်မယ်တတိယကခန္ဓာဖွင့်ဖြူးမယ်အယံမထွက်တဲ့ကလေးတွေမှာစာ၍ဉာဏ်ပိုင်းဆိုင်ရာမဖွင့်ဖြူးတဲ့ကလေးတွေမှာစာ၍ယေရှုတော်ကြောင့်ကျွန်တော်တို့အဲ့လိုကြွေးကြော်တဲ့အတိုင်းပဲနည်းနည်းချက်မပြိတာဖြစ်ဖြစ်ယောဂဟိုပေါ့နော်ခန္ဓာကိုမဖွင့်ဖြူးတာဖြစ်ဖြစ်ရောက်လာရင်ချောလာတယ်ထွာလာတယ်တော်လာတယ်ဟာလေလုယာအပြောတက်တက်မဟုတ်ပဲဒီမှာတွေ့တဲ့အတိုင်းပါပဲ။ကျောင်းမှာစုတွေရတယ်အာကစားရောပညာရောနော်အဲယူဇနာမှာကျမတို့ခလေးတွေနော်အမ်မှာအမ်ကြွားရမဟုတ်ဘူး။တကယ်သူတို့ကြွေးကြော်တဲ့အတိုင်းပဲအာကစားရောပညာရောခေါင်းဆောင်ပိုင်းမှာရောအစစအရာရာမှာပထမစုဒုတိယစုတတိယစုအပြောပိုင်းမှာရောကျမတို့ခလေးတွေဘူဆွဲတယ်ဟာလေလုယာပညာရရမယ်ဆိုတလို့ကဲတင်ချင်းလဲရတယ်စာလဲတော်တယ်ဒါကြတော့ USA မှာချုပ်တဲ့ရလဲရန်ကုန်မှာစားနိုင်တယ်အာမင်KFC ဖြစ်ပါတယ်သူတို့ birthday ဒီမှာကျမ shopping ခေါ်သွားတယ်အာလွယ်တော့မလွယ်ပါဘူးဒီလိုအုပ်နဲ့ဒါပေမဲ့တလထဲမှာအကုန်လုံး birthday မှာမကြတာနော်ဆိုတော့ birthday ကြတဲ့ကလေးတွေမစားဘူးတဲ့အာဂီဟာကလေးဆိုပြီးအထင်သေးပြီးမစားဘူးတဲ့ကလေးတော်တာပြီးငတ်တာမျိုးမဖြစ်အောင်ဘာဖြစ်လို့လဲဆိုတော့ကျမစန်းစာချောင်းတက်တုံးကတနစ်ကြော်ကြော်ငတ်ခဲ့ဘူးတော့ဗိုက်စာချင်းဘဝကကောင်းကောင်းတည်သွားတယ်အတချင်းတပုတ်ထွက်လာတယ်လေတင်းရှုံရှုံချင်းလန်းကိုအောင်မြင်ချင်းဖြင်းလျှောက်လန်းမင်းမစားဘဲနဲ့ချီချင်းနဲ့ကျန်းစာကြောင်းတက်ခဲ့ပေါင်းများပြီဆိုတော့ကျမခလေးတွေပိုက်စားတာတော့မကြိုက်ဘူးဟာလေလုယာကျမချက်အဖကမကြိုက်ဘူးဟာလေလုယာအကြောင်းသူတို့ဘတ်ဒေးဒီမှာအဲ့လိုလုပ်ပေးတယ်လွယ်တော့မလွယ်ဘူးဒါပေမဲ့သူတို့တက်တည်ခံတယ်အဲ့လိုသူတို့ဘတ်ဒေးဒီမှာတက်တည်ခံတဲ့ခါမှာအဲ့ဒါဒီကြားသိရတဲ့ခါမှာတကယ်ဖျားပြုတ်တဲ့အမှုတွေပေါ့နော်မြင်တွေ့ရတယ်သူတို့ဘဝမှာမလုံစဘူးတဲ့အရာတွေဖျားရသည်တာမကဘတ်ဒေးဒီအဲ့လိုလှုပ်ပေးတာတွေဟိုမှာယောက်ျားလေးဘတ်ဒေးအလေအဆိုရင်ပေါ့နော်ဘာလို့ချင်းလဲဆိုတော့ပူပေါင်းပဲလိုချင်တယ်တဲ့ဘာဖြစ်လို့လဲဆိုယူအာမာဘတ်ဒေးဒီမှာခလေးတွေပူစီပေါင်းကင်ကြတော့တတိသားသမီးတွေပဲချင်တာတာဘာလိုချင်လဲပူစီပေါင်းအများကြီးပြီးကင်ပါတဲ့ဟောဖွင့်ပွဲလောက်တာတော့မဟုတ်ဘူးပေါ့နော်ဆိုတော့သူစိတ်ကျေနပ်အောင်မူးပြန်ပူပေါင်းတွေအများကြီးပြီးကင်တယ်တငယ်ချင်းတွေလည်းတလုံးကိုဘော်လုံးလိုချင်တယ်တဲ့ကျမတို့အကောင်းစားရာဘာဘော်လုံးဝယ်ပေးတယ်ဘာဖြစ်လို့လဲဆိုတော့ယူအာမာသူတို့ကမွေးနေ့တွေလုပ်တဲ့လူတွေပူပေါင်းကင်တာတွေ့တော့တတိသားသမီးတွေပဲကင်တယ်ထင်တာအခုသားကတတိဖြစ်သွားပြီတဲ့အာမင်ဖခင်သားလည်းဖြစ်တယ်တတိလည်းဖြစ်တယ်ဆိုပြီးသူတို့တည့်တည့်ခံတယ်အကရင်ကရလာဟုအရှုချင်းတည်တည်ချင်း
ပါတယ်ဒါ holiday မှာဗောနော်ကစားကွင်းဒီဒါကတော့တနစ်တစ်ချိန်လောက်ပဲကျမတို့အပြင်ခေါ်သွားနိုင်တယ်တော်လေးတို့တဲ့ကြွနေပြီအခုကျမပြန်လာဖို့စောင့်နေကြတယ် February ပြန်လာမယ်ပြန်သွားမယ်မဆွန်ကြောင်းပိတ်ပြီးသွားရတော့မယ်ဗောနော်နူးနူးပြန်လာရင်ဆိုပြီးအကုန်လုံးကအစဉ်တင်စောင့်နေကြတယ်ကစားကွင်းတွေခေါ်သွားရတယ်ရီကူးဘူးသွားအောင်ဗောနော်တဲ့ယူပို့ဆောင်တာတော့မလွယ်တဲ့အတွက်ကြောင့်တနစ်မှာတစ်ချိန်ပေါ့ shopping လဲခေါ်သွားတယ်ဗောနော်နည်းနည်းပါပါတော့ဝယ်တာဗောနော်တအုပ်ကြီးတက်တော့မလွယ်ဘူးလေဆိုတော့ကစားကွင်းတွေဟိုစီးဘူးသွားအောင်ဗောနော်အငယ်ဆုံးဖြစ်တယ်ဒီဟိုချင်းတောင်းရဲ့ဟိုကားထဲမှာဗောနော်ဆိုတော့ဟိုမတော်သားတော့ဘူးဗောနော်ပြောချင်တာမြုပ်သားဖြစ်တယ်ဆိုတော့ဟိုအပေါ်ဆုံးမှာ9ရက်နိုဝင်ဘာမွေးဖြစ်တယ်ဟိုညာဘက်ကအနေရောင်ကအာထောင်းစီလကျမမြူသားဗန်ထောင်းဆိုတော့ထောင်းစီလအတုပပေါ့မွေးစရင်တွေပါတယ်ပေါ့နော်တက္ကရာတဲ့အမေတော့အလေကအာမမအေးအရှူချင်းကလေးဖြစ်တယ်သူဆိုရင်ကျမကိုအမေလိုပဲသူတက်တီခံတော့ကျမဒီကိုမလာခင်နိုဝင်ဘာလမှာဗီဇာအတွက် Wednesday မှာ Thanksgiving လုပ်မယ် Chicken Rice ကျွေးမယ်ဗောသူတို့9ယောက်ကနိုဝင်ဘာမွေးဖြစ်တော့ Monday Tuesday အဲ့လိုရှိတော့ဗုဒ္ဓဟူးနေ့ကျရင်တော့ Chicken Rice အင်္ဂါနေ့ Coca-Cola နဲ့ Cake ပဲဆိုတော့နူးနူးဗုဒ္ဓဟူးနေ့ချီးမွမ်းပါဆိုပြီးအမန်ကကျမဗီဇာနည်းနည်းကလေးကလေးဒီတချို့ဖြစ်တယ်အဲ့ဒီနည်းချက်ချင်းထုတ်လို့မရဘူးကျမမလုံတော့ရင်ကောင်းမလားဆိုပြီးစဉ်းစားနေတဲ့ချိန်အကလေးဒီပါပဲဖြစ်ဖြစ်ကျမတို့မနစ်ကတည်းကပြင်ပြီးပြီး shopping သွားမယ်အမေကကြိုက်တဲ့ရုပ်ဝယ်ပေးမယ်ဆိုတော့မနစ်ထကတည်းကပြင်ဆင်ပေးတာဆိုတော့တကယ်ညရောက်တဲ့အခါမှာတက်တေခံတော့ခေါ်ရကြပြီ9နှစ်အရွယ်မှာခေါ်တာကျမလည်းဒီတစ်ခေါက်မှသူပြောတဲ့အခါမှာတမီးရတဲ့အာ9နှစ်တုန်းကတဲ့အဖိုးဦးလေးရအမေရဲ့မောင်ကမြေထဲမှာတဲ့ဟိုဒုတိယပေါ့နော်အရှင်လက်လက်တမီးကိုမြုပ်ထားတာဖြစ်တယ်တဲ့အဲ့ဒါနဲ့ရွာထိတ်ကအဖွားရချောင်းတွေ့တဲ့ခါကျတော့သူ့ဦးလေးပြန်သွားတာနဲ့ပြန်ခွက်ပြန်ခွက်ပြန်ခွက်ပြီးတော့မှအမြန်ဆုံးပို့ပြီးမှပြီမြို့ပေါ့နော်ပြီကြဘူးလားမသိဘူးပြီမြို့ကိုခေါ်သွားညာတွင်ချင်းခေါ်သွားပြီးအမှုတော်ဆောင်တယောက်စီမှာထားတယ်ဆရာပြီဆုံးလို့ခေါ်တယ်အမြန်ဆုံးဒီပြီနဲ့အဝေးဆုံးခေါ်သွားပါဒီညကားနဲ့ပဲရန်ကုန်ခေါ်ပါဒီခလေးမကိုအမှုတော်ဆောင်တယောက်ယောက်ကြီးဟာမှာထားခဲ့ပါဆိုပြီးမှပြောသွားတယ်တဲ့သမီးဘဝမှာတဲ့အရှင်လက်လက်မြုပ်ချင်းခံရပြီးသားအဖရားကကဲတယ်အခုနူးနူးကမွေးစားတယ်အဖရားလည်းတီးရတယ်အခုသူ့ဘတ်ဒေးမှာသူကသမီးပါလို့ချင်းလဲလို့ပြောတော့သမီးရဲ့တဖက်စာဆိုတာကိုယ်ခတ်မအင်္ဂလိပ်လိုပြောမယ်ဆိုရင်တဖက်စာအယုတ်လို့ချင်းတယ်တဲ့တထေးဒီပဲပိုင်တယ်လို့သူခံစားတာပေါ့နော်အယုတ်ဝယ်ပေးပါတဲ့နောက်အနီလေးရတော့ဘာပြီးယုတ်ပေါ့သူတို့လိုချင်တဲ့ဟာဆိုအခုသမီးကမတည်ဘူးတဲ့အခု10နှစ်ရှိပြီမတည်ဘူးဖျားလဲရတယ်ဖျားသမီးလဲဖြစ်တယ်သမီးမှာတထေးတဲ့နူးနိုးတဲ့ကျမတို့တထေးမိမိတော်တယ်အာမင်အကုန်သူတို့ကစိတ်ချတယ်တထေးတဲ့မိမိရတယ်တဲ့ပြီးတော့ဂါဝန်လက်လာလဲရတယ်အယုတ်လဲရတယ်သမီးကတင်ချင်းလဲရကြောင်းလဲတင်ရတယ်စာလဲတင်ရတယ်ဆိုပြီးတက်တေခံတဲ့အခါမှာကျမအာမနေနိုင်ဘူးတကယ်ပဲကျမဗီဇာကိစ္စကလက်ပွေလာနေပြီပြီးလာနေပြီးအောင်လို့ပြောတဲ့အရာနောက်မှချင်းမွန်းရင်ကောင်းမလားနောက်မှကျွေးရင်ကောင်းမလားဆိုတဲ့စိတ်ကပျောက်သွားတယ်။အော်ဒီအလုတ်ဖျားခေါ်တဲ့အရာတကယ်ပဲဟိုဝမ်းတာလို့စုနစ်သွားတဲ့ရင်ထဲမှာတကယ်ပဲဝမ်းတာတဲ့အခလေးတွေရဲ့တက်တေခံချက်တွေကျမလည်းဒီနိုဝင်ဘာမှကြားရတာဖြစ်တယ်နိုဖောဖောနိုဝေဖောနွမ်းခမ်းနိုရဲ့တူးတွေပေါ့တူးဆိုတာမြေပေါ့ကျမတို့တိတိမတိကနောက်ဆုံးနာမင်းတွေယူကြတာလေဆိုတော့အေးအေးလိုင်းဆိုခလေးတွေပေါ့နော်ဟိုဘက်ဆွန်ဆုံးကအောက်မှာရေချိုးပေးတာတွေ့ရတယ်တကူလုံးအနာနဲ့မြန်မာလူမျိုးဖြစ်တယ်အ
ဖေမရှိတော့တဲ့အခါမှာလာအပ်တဲ့အခါမှာတကူလုံးအနာပေါက်ပြီးမှစီကြောတဲ့တန်ဆင်းတဲ့ဟိုးအပေါ်မှာအခုဂျမ်းမာစွာနဲ့လေးနှစ်အရွယ်ရှိပြီပေါ့နော်။နွေရာသီမှာသူတို့လက်မှုပညာတွေတင်ကြားပြီးတဲ့စားတောက်ဖို့မဟုတ်အလုံးမဆိုင်တာအကြီးစေတန်းဆရာဝန်လုံးမဲ့တယောက်ဖြစ်တဲ့ဘာယိုနဲ့စာလဲတော်တယ်လေမူပညာဒီတင်တလို့နွေရတီမာတီဂီတာဒီသူတို့ဝါသနာပါတလို့ဒရမာစာ၍ကီးဘောဂီတာမာစာ၍နွေရတီမာပချီလည်းရှိတယ်အာပချီတွေပြီးတော့ဟန်မိတ်တွေပေါ့နော်ဒီအလာတွေသူတို့ဝါသနာပါအခုစွင်သူတို့ဆွဲချင်းလေးတွေလို့ပြန်ရောက်အဲ့လိုမျိုးလက်မှုပညာဒီအများကြီးပချီဆွဲတာတွေလည်းပေါ့နော်တော်တယ်ဒီမှာဒီနေ့အနေငယ်တတိခန်းချင်းသားဒီဟာတွေ့ပြီဆိုရင်အားလုံးသိမှာပါကျွန်မတို့ဘုရားသခင်ပေးတဲ့ကောင်းချီး2018ခုနှစ်မှာ future star အတွက်မြေကွက်စင်ကာပူမှာရှိတဲ့ engineer ကျောင်းသူကျောင်းသားတွေပေးလို့ချင်းအားဖြင့်300ကျော်နဲ့2018မှာဝယ်ထားတာဖြစ်တယ်။စောက်မလို့စုတောင်းတဲ့အခါမှာဒီနေ့တော့မစနိုင်ဘူး။အမျိုးမျိုးကြောင့်အခုပြန်သွားရင်2020မှာအစပြုဖို့ရန်အတွက်ကျမတို့စုတောင်းထားတာစီစဉ်ထားတာဖြစ်ပါတယ်။အယ်ပုံစာနဲ့စောက်ဖို့ဖျားဖွင့်ပြထားတာဖြစ်တယ်။အပေါ်အောက်ပေါ့နော်။အစိုးရမှာလည်းဒီလိုကိုပိုင်ရမှ register ရမယ်။ဘာဖြစ်လို့လဲဆိုအနာဂတ်မှာကျွန်မခလေးအယောက်100ယူပါယုံရှိတယ်။အဲ့လိုမျိုး register မရှိဘူးဆိုရင်ခုနလိုမျိုးဟိုပြောင်းဒီပြောင်းဟိုနေဒီနေနဲ့မလွယ်ဘူးအခက်အခဲတွေများကြီးကြုံတွေ့ရတယ်။အဲဆိုတော့ဒါကအိမ်ပုံပေါ့နော်။3,000 တုံးကအတွက်တာ900ကျော်ဒါမဲ့အခု850ကုန်စည်နှုန်းမသက်သေးဘူးဆိုရင်အယ်ပုံစံတိုင်းပဲကျမတို့အစာရှောင်ပြီးစုတောင်းတယ်ဒီလိုဝိုင်းပြီးတိန်100မှစ၍အဲ့လိုမျိုးလိုအပ်တဲ့ငွေတွေကိုတပတ်တစ်ချိန်အစာရှောင်ပြီးစုတောင်းခြင်းဖြစ်ပါတယ်ဒါကြတော့အတူချုံပြောမယ်ဆိုရင်ကျန်းစာတင်တန်းဖြစ်တဲ့ခလီးပိုင်းကန္ဒာနဲ့praise and worship ဘယ်လိုဦးဆောင်မလဲပြီးတော့ basic ဒီတီဂီတာကျမတို့တင်တန်းကနေပြီးသွားပြီဆိုရင်ချက်ချင်းအမှုတော်ဆောင်လို့ရအောင်ကဲတင်ချင်းဘယ်လိုဝင်ရမလဲအရင်တုန်းကတိုင်းနဲ့ပြည်နယ်ကျမသွားတယ် Sunday school ဆရာမဖြစ်တင်တန်းလိုက်ပေးတယ်အခုကတိတ်မသွားနိုင်တော့ဘူးအတင်းတော်ပါစတာလုပ်တဲ့အခါမှာကျမတို့စီမှာပဲတင်တန်းဖွင့်ပြီးမှတင်တန်းလာတဲ့ကြတာဖြစ်ပါတယ်စီရီကြတော့ဒီ gospel တခြင်းပေါ့နော်စာတန်ဒီရှုံရွေးထွက်ပြေးဒီထဲမှာပါတယ်အဖျားရှင်ပေးတဲ့တခြင်းတွေကိုထုတ်ဝေတယ်အဲ့ဒါဒီရတဲ့အရာဒီအားဖြင့်ပေါ့နော်ministry ကိုရပ်တည်နေတာဖြစ်တယ်ဒီ volume 2ခလေးတခြင်းယူချုပ်မှာရှိပါတယ်မြန်မာ christian children song ဆိုရင်တွေ့ရတယ်ဒီနေ့ချိအဲ့ဒါဒီအပိနေကြတဲ့အရာဒီအားဖြင့်ခလေးတွေရပ်တည်နေတာဖြစ်တယ်ဒါကြတော့ volume 3အခုလဲ print လုပ်နေဆဲရောင်းနေဆဲဖြစ်တယ် volume 4လဲ record ပြီးသွားပြီးဒီကျောင်းပိတ်မှာကျမတို့ VCD ရိုက်မှာဖြစ်ပါတယ်ဆိုတော့အဲဒီနေ့ဒီလောက်ပဲကျန်တာကတော့အခါအားလျော်စွာအဲကျမတို့လူမျိုးတွေချင်းတွေမြန်မာတွေမှစာရွေးခင်မင်ခူးစိတ်ဆိုပြီးမှလူထုအစည်းအဝေးတွေခူးစိတ်တွေဖျားလူအပ်တဲ့နေရာတိုင်းမှာလဲတွားရောက်ပြီးမှဝင်ငှချင်းတက်တေခန်ချင်းခူးစိတ်လုတ်ပြေးချင်းပြုလုပ်တယ်ဆိုတာ ministry နဲ့ပတ်သက်ပြီးမှနည်းနည်းရှိသေးတယ်ဒါပေမဲ့ဒီလောက်ပဲကျွန်မမိတ်ဆက်ချင်တယ်အဲကြောင့်တင်ကိုဖျားတဲ့ခင်စကားပြောတဲ့ဆိုရင်မိဘမဲ့ကလေးတွေအတွက် ministry အတွက်ဆူတောင်းတဲ့ခါမှာဆူတောင်းပေးပါပါဝင်လို့ရတယ်ဆိုတာကိုလည်းကြိုဆိုချင်ပါတယ်ဖျားရှင်ကောင်းချီးပေးပါစေကျမဂုံတော်ချင်းမွန်းတချင်းတပုတ်နဲ့ချင်းမွန်းချင်ပါတယ်အဲဒီတချင်းကဖျားတဲ့ခင်ကကျမတို့ခုနပြောတယ်လို့2008ခုနှစ်မှာကျမတို့ကဟာအစိုးရကregister လည်းမရှိသေးတော့ sign book ဖြုတ်ပေးတယ်အ мян ဆုံးနင်တို့ကလေးတွေပြန်ခိုင်းမပြန်ခိုင်းဘူးဆိုရင်ဘုံကြီးချောင်းပို့ပေးမယ်ဆိုတဲ့အချိန်မှာကျမစင်ကာပူမှာ music ချောင်းတက်နေတဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်မှာဘာလုံးရမှန်းမသိတော့တင်ခန်းစာကိုကြည့်ပြီးတီးနေရင်းနဲ့တင်ခန်းစာကိုမမြင်တော့ဘူးအဲ့မှာ
ဖျားသခင်ပေးတဲ့တခြင်းပေါ့နော်အကိုတော်သားကျွန်ုပ်လူရင်ဆိုတဲ့တခြင်းဒီတခြင်းအဖင်ဖျားကောင်းကြီးပေးတဲ့အတိုင်းပဲကိုတော်သားကျွန်ုပ်လူရင်ဆိုတဲ့အတိုင်းပဲသူနဲ့တွာလာရတဲ့ခရီးတောက်လျှောက်ကိုယ်တော့ကိုပဲချစ်တယ်ကိုတော့ကိုပဲမြင်ချင်တယ်ကိုတော့နဲ့ပဲဆက်သွားချင်တယ်ဆိုပြီးမှဒီတခြင်းကိုဖျားသခင်ပေးတာဖြစ်တယ်အဲ့ဒါနဲ့ချီးမွမ်းခြင်းပါတယ်ညောလင်းနေတော့真浓也不瓦嘛古罗达古龙古沙呀桑园里多真浓也得家古罗达真浓也多因有林里多真浓也不瓦嘛古罗达古龙古沙呀桑园里多真浓也得家古罗达真浓也真浓也不瓦嘛古罗达古龙古沙呀桑园里多真浓也得家古罗达真浓也路音牛里里多真浓也不瓦嘛古罗达古龙古沙呀桑园里多真浓也得家古罗达真浓也路音用几把ကိုယ်တော်သားကျွန်ုပ်ရဲ့လူအင်းလို့ပြောလိုက်အရာအလုံးပြည့်စုံတယ်ဟာလေလုယာဟာလေလုယာဟုတ်ပြီဆက်လက်ပြီးကျမတို့နှုတ်ကပတ်တော်ထဲသွားရအောင်ဒီနေ့ဖီးယားသခင်ပြင်ဆင်ပေးတဲ့နှုတ်ကပတ်တော်ကျမတို့သွားရအောင်နေ့တည်းမှာဖီးယားသခင်ကပေးတဲ့
mutu bo no jama ru yan kong atin do twe phya pi de mutu houk de lo jama ye atet ta ma to la kaung yong chi tu mya atwe tan shin do win nin do ka a yee chi me lo at me saka pyo chin de so da ko jama khan sa de twe chang de ni yu saung la ya chin phit par de ka ba wu chan khan chi chao a khan nge ko ka ba wu chan khan chi chao a khan nge ko น้อยดีเผ่ามาตอตูมิมิอมิวนายส่งลินตอตูผีอีทาวระพยาเนตูตวาลาอีน้อยดีเผ่ามาตอตูมิมิอมิวนายส่งลินตอตูผีอีพยาทะคินเนตูตวาลาอีฮาเลลูยาฮาเลลูยาพยาทะคินเนตูตวาลาจินพัดตวาเรนกปัดตออาภิอยอกต้ายตั่วพยาทะคินสกาเปียวบาสิ ကိုယ်တော်ယေရှုတင်တယ်ဒီနေ့နှုတ်ထွက်တော်စကားအတွက်ယေရှုတင်တယ်ဝိညာဉ်တော်ဖျားလှုပ်လှုပ်တော်မူပါဂျာနာမေနာခံယူမေနှလုံးသားကောင်းချီးပေးပါနှုတ်ဆက်ပါစကူအုပ်ဆိုးပါယေရှုနာမ၌ဆုတောင်းပါ၏အာမင်ဖျားသခင်နဲ့အတူတွာလာခြင်းလူတိုင်းကဆုံလင်းခြင်းတယ်ယူပါယုံများကိုပြခြင်းတယ်အာမင် ဖျားသခင်ကကျွန်တော်တို့ကိုစုံလင်စေတော်သူဖြစ်တယ်ဟာလေလုယာပြီးဆုံးစေတော်သူဖြစ်တယ်ကျွယ်ဝတော်အသက်တာကိုပေးတဲ့ဖျားဖြစ်တယ်ဟာလေလုယာ The year of perfection year ဆိုပြီးမှကျွန်မစောင့်ဖို့ပြီးဆုံးခြင်းပေါ့နော်စုံလင်ခြင်းခြင်းလို့ပြောမယ်ဆိုရင်ကစ်ချင်း kitchen kum lu dai ga pi song chin de mimi ye ban tai mimi ye yu pa yong song lin chin de ban tai yao chin ja de phaya thakin ga le chano ro ko thu song lin do atet ta ko pi do tu phit de hallelujah yesu a le pyo de nga di do de ko jwe wa pi song de atet ta atet pi di ta ma ga jwe wa de pi song de atet ta ko pi de lo pyo ba de hallelujah ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဖရာသခင်နဲ့အတူရှောက်လန်းခြင်းဆိုပြီးမှစောင့်ဖို့အနေနဲ့ပြောချင်ပါတယ်ဒီ2020ပဲဖြစ်ဖြစ်မနေ့ပြန်ဖြစ်ဖြစ်တပည့်ခါဖြစ်ဖြစ်ယုံကြည်သူများရဲ့ဘဝခရီးတာအသက်တာမှာအလိုအဆုံးတာတော့သူနဲ့အတူရှောက်လန်းဖို့ဖြစ်တယ်ဟာလေလုယာ ဟာလေလုယာဖယားသခင်လည်းပဲကျွန်တော်တို့နဲ့အတူရှောက်ခြင်းတဲ့ဖယားဖြစ်တယ်ကဘာဦးကလေးကအာဒာနဲ့ညနေတိုင်းမှာလမ်းလျှောက်တဲ့ဖယားဖြစ်တယ်ဒီနေ့လည်းပဲတင်တဲ့အတူလမ်းလျှောက်ခြင်းတဲ့အတူတူတွားခြင်းတဲ့ဖယားသခင်ကကျွန်တော်တို့အလယ်မှာရှိနေတယ်အာမင်အာမင်ဆိုတော့ဖယားသခင်နဲ့အတူရှောက်လန်းတယ်ဆိုတာကျွန်တော်တို့အချက်၃ချက်လောက်ကြည့်ရအောင်ဖယားသခင်နဲ့အတူရှောက်လန်းတယ် walk with God ဆိုတာဘယ်လိုလဲဖယားနဲ့အတူရှောက်လန်းတယ်ဆိုတာသူနဲ့မိတ္တဟာယဖွဲ့ခြင်း Amen. Fellowship. Tune make the haya pue chin. Make the haya pue de sude kama. A che yu chin. A che miam ya pi chin. No? Eh, dabe no bye bye. So be ma. Miam miam san san lo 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 mashibu. Make the haya pue de suda. A to do sade. A to do time de. A to do a de. A che miam ya yu de. Tu a jang ku a jang tia de. ဆိုတော့ဖယားနဲ့သူတွာလာခြင်းဆိုတာသူနဲ့မိတ္တဟာယဖွဲ့ခြင်းယောဘဝတ္ထုထဲမှာပါပြောလေထောက်ရဖယားနိုင်အကျွမ်းဝင်ပါကောင်းစားလိမ့်မယ်တဲ့အာမင်အာမင်ဖယားနဲ့အကျွမ်းဝင်ဖယားနဲ့မိတ္တဟာယဖွဲ့သူ့အကြိုက်ကိုယ့်အကြိုက်တည်ခြင်းဖယားနဲ့အတူလျှောက်လန်းခြင်းနော်ပထမအနေနဲ့ဖယားနဲ့ အတူလျှောက်လန်းခြင်းဆိုတာမိတ္တဟာယဖွဲ့ခြင်းဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာစုံလင်ဖို့ပြည့်စုံဖို့ရန်အတွက်တည်ချက်အနေနဲ့သူနဲ့များများမိတ္တဟာယဖွဲ့ဖို့လိုအပ်တယ်သူနဲ့အချိန်များများပေးဖို့လိုအပ်တယ်အချိန်များများပို့လာလိမ့်မယ်အာမင်အချိန်ရဲ့အုပ်ဆိုးခြင်းမဟုတ်ဘဲအချိန်ရဲ့မောင်းနှင်ခြင်းတစုံတရာရဲ့တင့်ကိုမောင်းနှင်ခြင်းမဟုတ်ဘဲနဲ့သူနဲ့အတူလျှောက်လန်းတယ်ဆိုရင်တအား ဘယ်လိုပြောမလဲတက်တောင်တက်တာရှိတယ်အာမင်တအားကြီးဖိစီးမှုကြီးမရှိဘူးအခုဆိုရင်အမေရိကနိုင်ငံမှာကျွန်မ
ตัวลายาตะลอกสุนอะมะจีตะชูดิสุนพีซีมุยะเดลูดิอะมะจีชีเดเนาะจีเนี่ยกะนี่ตะเนี่ยเนาะนอกตะจิงตวายาเมเนี่ยจมสุตองปีเดลูดิอะมะจีพีซีมุดิคันซายาเดลูดิเมมาปีมาเวพิพิดิมาเวพิพิจนเราเยอะเตตตามาตูเนตูช่องลันบิเมตตาหายะพั่วดาเนลายตะซงเตียกะจนเราโกเมตตาหาลาพั่วปีลาอุ๊ชุบปีลาม้องนินตวาบิ ပြီးနေရပြီတက်တောင်တက်တာမရှိတော့ဘူးတအားယုံခံရတယ်တအားပင်ပန်းရတယ်ဒီနေ့သူနဲ့အတူတူရှောက်လန်းတယ်ဆိုရင်မိတ္တဟာယဖွဲ့တယ်ဆိုရင်တအားတက်တောင်တက်တာရှိလာတယ်အာမင်အာမင်ပြောတဲ့အခါမှာသူနဲ့အတူတူရှောက်လန်းတယ်ဆိုတဲ့အခါမှာနော်အတူတူဆိုတဲ့အခါမှာအတူတူချီလန်းတာဖြစ်တယ် အရှိလဲမပြေဘူးအနောက်လဲမကြံခဲ့ဘူးကျွန်မအဲ့လိုပြောချင်တယ်ကျွန်မရဲ့ဖီးယားဖွင့်ပြတဲ့ပြတဲ့အရာဆိုရင်ပေါ့နော်ဟုတ်တယ်မင်္ဂလာဆောင်ဒီကျွန်မတို့ဘာဖြစ်လို့ရီဟာဆယ်လုပ်တယ်လဲတီးလုံးကိုတီးပြီးမှတန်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 နော်တအားချစ်တဲ့ရင်ခုန်ရတဲ့သူနဲ့လက်သက်တဲ့တန်တအားရှောက်ပြီးသွားလို့မရဘူး တတူသမီးကတက်ကြွပြီးမှအာတခါတည်းရှောက်လို့ရင်သူ့ရဲ့ဟိုဟာဒီကြွကြကုန်မှာနော်တချို့မင်္ဂလာဆောင်တွေရှိဟိုပဲလက်ဖြည်းဖြည်းမလက်ဘူးဒီလိုလဲတော့ဒီကအကုန်လုံးကမောက်ကမဖြစ်တတ်တယ်ဆိုတော့စတေနဲ့ဘောနော်စတေနဲ့ဘယ်စကားလဲမသိဘူးဖြည်းဒီလိုနဲ့ရန်ကုန်စကားအဲ့ဒါအဲ့နဲ့ရန်ကုန်စကားကျန်းစာတော့မဟုတ်ဘူးအဲ့ဖြည်းဖြည်းလေး จุตินรีฮาเซลลงยะเดเนาะมิงคลาซองเมซวนจม่าจม่าแลฟูกอสเปียเจ้ามามิงคลาซองรีฮาเซลลงยะเดเสียมงอ่ะเปียวเดนงนงนินลาออลาบะมะลาโลงาซูยิงเดอะพยาตะยะงาเตตวาเดบาผิดมันไม่ติดโหจม่ามิงคลาซองไอ้แม่เน่ตองตู่เดเนาะ ตีลงหูน้าถองยะเดดัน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 
စကားလာသွားပြီဟန်ချက်ညီညီအတူတူသွားမယ်အာမင်ရှိလေပြာတော့ပြာရနဲ့မပြေးရဘူးဘောလုံးတမဘောလုံးရှိမှပြင်းပါလေဖြူပါလေလူကြုံဘောဖြစ်သွားတယ်ပါလေမင်းအောက်လို့ခေါ်တယ်နော်အခစားတမတော့မဟုတ်ပါဘူးဘောလုံးရှိမှပြေးရင်မရဘူး။ဖျားရှိမှလည်းမပြေးရဘူး။အာမင်။အော်သူသွားနေကြနော်လိုက်လာခဲ့မယ်။ပြောပြီးမှကြိုက်တဲ့နေရာဝင်ပြီးတော့မှကုရောနောက်လိုက်ပါမယ်။သွားနေနော်လာခဲ့မယ်။နောက်လိုက်တဲ့ခက်မဟုတ်တော့ဘူး။အတူတူတန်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 အာမင်။နောက်လိုက်တဲ့ level ကနေတက်ရအောင်။အာမင်။အတူတူတဲ့အတူတူမိတ္တဟာရဖွဲ့အိုးအတူတူသွားတယ်ဆိုတာအတူတူထိုင်တယ်ဟိုးအနောက်မှာထိုင်တယ်လေပင်ကြည့်ပြီးစကားပြောရတာမလွယ်ဘူးဟုတ်တယ်နော်ဟိုးအနောက်မှာရှိတဲ့လူဒီကနေအနောက်ဆုံးကစကားပြောရတာမလွယ်အဲ့ဒါထက်ဘီနာကပြောရင်ပိုအဆင်ပြေတယ်ဘိုက်စားပြီလားတရားဟောတော့မကြပါဘူးနော်အဲဥပမာပြောပြတာအဲငါစားဘိုက်စားပြီလားမဆက်ဟိုးအနောက်ကလို့ဘိုက်စားပြီလားသူကပြောရင်ဆ iam ကပြောမှာမဟုတ်တော့ဘူးလေမဟုတ်ဘူးလားတင်တော့တူတူပြောတာကျွန်မမကြားရဘူးဖဲလိုရှစ်အမိတ္တဟာရဖွဲ့တယ်ဆိုတာစာတန်ကလည်းမကြားဘူးသူနဲ့ဟမ်ကိုရောနော်အေးအေးအဲ့လိုကျွန်မလည်းသူ့ကိုပြောခဲ့တယ်ကိုယ်တော့ဘာပြောလဲဆိုတော့ဗီဇာရပြီတဲ့အရင်တုန်းကအကြိမ်ကြိမ်မရခဲ့တဲ့ဟာရသွားပြီလွယ်လွယ်လေးနဲ့အာနင့်သားသမီးတွေပဲသူကြည့်မယ်ပဲသူကြည့်တယ်။အော်ရပြီဗုဒ္ဓဟူးနေ့ယူလာခဲ့ဗီဇာယူဖို့ယူတော့ဖုန်းဝင်လာတယ်။နင့်ရဲ့လက်ပွေမချင်တဲ့အတွက်ကြောင့်ယူလို့မရသေးဘူး။အာတအားစိတ်တကြပြန်သွားအခါကြတော့လက်ပွေနေဖို့သွားတယ်တီးတီးနိလေကူဝမ်အပ်လို့ပါတယ်အာနေတဲ့ဆေခါလဲ
พยาธิคินดีแล้วบวยเบลูพันเส้นท่าอะไรไม่ติดจมาจาโรบาปิโลอเมริกันพยายามพิสิงคโปร์ตัวเองเลยตุ้มยาชิวชนตุ้มยาป่วยตัวบีจมาเลวิมาป่วยบุหูกังตาเบกูอเมริกันตัวยาเนสิ่งนี้ยานพาสปอร์ตยงมาเลยเล็บบุยมาชินโตตุ้มยาตันสี่ยานเดจมาเลยป่ายาเดจมาเลยเนเน่สิบเอ็ดตัวลูเน่ทำไมเสียใจลินอังเบียวพยานที่เก่งกาเล็บบุยมาตัวอังพันสิ่งเดียวสุดเลยอ่ะคงอายจมาตมูทูชามาปอราลาบาพิตาเลยมาติวอันเนี่ยเอรีพาสปอร์ตยงอาลูจมาจีไรโดเล็บบุยมาชินชาโตตุ้มยาตันสี่ยานเดียมงายาวอากงลงปงมันตันสีเมตุดีอยากตยาจอตันสีดีอามาเลยพยาธิคินจมาเลบุยมาทินชาชินดีจีซูจีลาบายอันเนงาอยากเนอีซีซีเนจมาชิดาวญาวตัดเดสุดโตชิดาวญาวเสียมาโลโบวินตัวเดอันเนชาชีบีทัมมีเดเสียบาปิลุกเลบุยมาทินเดียดีเสนเนเปียนทินดาเลหูมามาทินเบดีเสนเนเปียนทินดาเลตุเลมชินปยาตบูทินเดเอ็งขมยากมาชินโลกงาอย่างเนี่ยรวยๆลีวินลูกยาเดดาเวลีเดแต่ยงมาเลยไอ้พิจารณาเสกหาเราลูกโดเลยเวกเดไม่มันจะลามเอเดอันนี้จะมาเลยถ่ายโน่ security มาถ่ายเนี่ยลูกกงบีเช่นมาเตะกันนี่มาเตยันจะมาเลยคงสลาชีมามาอันนี้ชีมาเตยมาพยองชินเลยพยองนี่ยันอันนี้บาเล่เนี่ยเล็บบุยในบูลาราเล่โลกโอ้เอ๋สุเวในไรโดบ้ามันเอ๋นิองอันเนี่ยเอ๋นิองนิองอีเมลยี่ตีลาเนี่ยมายี่บุโนสามายี่บุฟงขอโลเล็บบุยมาทิมบูสุเวมาขอโลจะมาลาราโอ้สอรี่บ้ามโหบุสิมพีเดวีซามเนี่ยเปลี่ยนลาอยู่ฮ่าจะมาเลยตายวันนี้ช่วยวันเลยวันตาอาซาตรงว่าวีซ่ายาบีสูตรงว่าเล็กกูเสกได้เลยไอ้เม็ดลามันติดโอ้โหยูเอสวีซ่ายาบีโลเสกโดนน่าไล่ด่าไอ้เม็ดมาบ่เข้าด่าวีซ่ายาบีโลเบี้ยแค่เดียวกูเล็กบุยเปลี่ยนเนี่ยไม่สมมายาบูลามันติดอยู่สูเส้นที่นี่เนี่ยตัวบีกูจะบ่เข้าบูเดลูมาตัวโลบ้าสอรี่บ้าสัจมาเลยตะก้าวจักสูบีทั้งกูรู้มันเน่าแน่นอเออตะกาตะลิน่าวตัดเดเนาะกูโรมันน่าวเนเนาะซะดะซะดะตะกาตะลิยิงคงเสียก้องเดตูเนตวายาดาอาเมนซออนาคลูเบตูมามะจาบูอิตะดองซินเนมันน่าวเนเนาะเออซออะลูမျိုးသောမိတ္တဟာယဖွဲ့ခြင်းပေါ့နော်ဒုတိယချက်နေနဲ့ဖျားသခင်နဲ့သူတွာလာခြင်းဆိုတာပေါ့နော်ပါလေဆိုတော့သူနဲ့အမြဲတမ်းခုနမိတ္တဟာယဖွဲ့ယုံနဲ့မပြီးဘူးသူနဲ့အမြဲတမ်းစကားပြောပေးခြင်းအာမင်အချိန်ပေးတာအခုစကားပြောတာတနည်းပြောမယ်ဆိုရင်သူ့ကိုသူမပြင်းအောင်လုပ်ပေးတာအာမင်သူပြင်းရင်တော့စကားမပြောရင်တော့အိတ်ပျော်သွားလိမ့်မယ်နော်ဘာဖြစ်လာမလဲအိပ်ပျော်သွားရင်ဘာဖြစ်လာတယ်လဲယေရှုအိပ်ပျော်တော့မုံတိုင်းလာပြီသူနဲ့မသွားဘူးသူအိပ်ပျော်နေတယ်သွားရဲ့သားနဲ့เนาะဒုတိယ level ကြတော့စင့်မြင့်လာတယ်သွားတော့သွားနေတယ်သူတော့ရှိနေတယ်ဒါမဲ့စကားမပြောဘူးစိတ်ကောက်တန်းတော့ဘာလို့ဆိုရင်အစ်မပြေဘူးเนาะအတူတူခရီးသွားပြီးစကားမပြောတာမပြောဘူးကျွန်မမျိုးသားစကားနေတယ်စကားနေတော့ယူအပြန်ဖို့ကလေးမျိုးပြန်ဖို့ကျွန်မလည်းအိုးတလန်းလုံးစကားလည်းမပြောဘူးလို့ဒီလူယောက်ျားလည်းရှိသေးတယ်နော်သူများဒီရင်ခုန်ဆရာလီမယားခရီးသွန့်ရင်ခုန်ဆရာဆိုတာဘာလဲတလန်းလုံးသူအိတ်ပြောနေအိတ်ပြောတော့ကျွန်မလည်းတတဟေးတချိန်လုံးမအိတ်နဲ့စကားလေးပါလေးပြောပါဦးလို့ပြောတော့အေးဟုတ်တယ်နော်သူများလီမယားခရီးသွားတာဆိုပြောစရာကောင်းတယ်ပြောချသူအိတ်ဘဲအိတ်နေတော့စကားလေးပါလေးပြောအောင်လို့သူ့ကိုပြောတော့နိုးလာပြီးတော့မှဘာစကားပြောလဲဆိုတော့မနစ်စောစောမနီလာအတန်လို့ဦးမျိုးချင်းလွတ်တဲ့ဟာဘယ်သူထောက်ပံ့ပြီးလွတ်လဲမသိဘူးနော်အဲ့လိုမေးမယ်မန်းတင်ငါမေးခဲ့ပါတယ်
안에 에라 안에 베나마이 레멘티 두아비 에디 마네 소소시아 우묘지에 아탄 루엔하 쯔마 미도 니 미메 만티 nga 쭈틴비마 미바데 로 얀공마 니데 소로 쯔마 부티메 두아 쳔로 티레 티메 로 세이레 머윈사부 세윈사데 사가 마뵤오레 안에 베나마이 레멘티 두아비 안에 사가 마뵤오뱌부 นุ๊กเสิกลาฉีลาเปลี่ยนเปียวเปลี่ยนเดเปียวတော့เอดีเนี่ยมาบ้ามาไอ้มะสอกบุหนอเดอันเนี่ยจ้ะไอ้มะสอกลงมหาใหญ่โตลุขอดาเลยกะลีมิ้วเปลี่ยนเดลานติมาเว้ยเลยมหาใหญ่โตไอ้มะสอกลงมหาใหญ่โตลุก็อินคัดจงอมลงแต่ไอ้มามาชื่อบุหนอเดไอ้มะสอกลงมหาใหญ่โตลุขอดาเลยสรุปกะลีวะหยอกตัวไปเอ้อ สุดอสกามาเปียวเบเน่ขยี้ตัวราเปียวดล่ะไม่เปียวบุขยี้ตัวมาเปียวเน่กาตู่ซีบีฟงเน่เวบีซีเนยินกาตมาง่ายดอมเจ้าเคนซัสซิตี้อ่ะนี่จม้าหลาจูเดตี่หยอกซีเดเนาะกูบีซ้อหลาจูจม้าเลยฟงเน่สุตองเน่หลัวดอกหยอกสุดอเปโฮมเลยจม้ากาตมาเอ้ง่ายนี่ดา ဆရာမကျွန်တော်အိမ်ငိုင်းအေးအိမ်ငိုင်းနဲ့နော်အဟုတ်ပြီဒီလောက်ပဲနေ့ဖုန်းချလိုက်ငါကာတမအိမ်ငိုင်းလို့မဖြစ်ဘူးကော်ဖီတောက်မလားကျွန်တော်ကော်ဖီလည်းမတောက်ဘူးဆိုအေးဟုတ်ပြီဘယ်ကနေစပြောလို့ပြောရမှန်းမသိဘူးကြံဖန်ပြီးအိမ်ငိုင်းအောင်စကားပြောပြရမွင့်သူအိမ်ငိုင်းတော့မှာအိမ်ငိုင်းကျမမှာပြဿနာသူစာမရောက်နိုင်ပဲဖြစ်မယ်မိုးကလည်းယူတာကြောက်ကလည်းကြောက်သေးတယ်ကာမစီးချင်ပါဘူး
duro si ni de, atutu si ni de, atutu tua ja de, dabi me, egg night de, ba chang, ma piolo, bin duare, singapua, jama winin, tamidia, siamare, piatikin, ta atana rabe nod, papilole, ngana e tu dang ta apim ma ve nod, papilole, luranga alo sindo, tu scapio melo, machima solo, de. ตาปิ่มมาเว้เนาะอะจังตะมี้อ่ะเลอะลุซิ้นเดคามาอาลุงนาสเดียดีเฉิงซิ้นโดพะยาปิ่มมาซุนกูร้อมาปิ้นอังตะมี้สกาเปาะบ่าเมเนาะโซบิปิสิดิเต็งยินเนี่ยปี้เปาะยะเดเอ้ยแมนเอ้ยแมนปิ้นตวายเอ้ยเปาะหน่ายเดลาลาชิเดเอ้ยดอตะเกมเอ้ยบูดาเมบาลาเมเลมုံดายลาเมตูเนี่ยอตูช่องล้านเดซูดากะสกาเมียนๆเปาะชิน My เอ็กเซชั่นวีกับอาเมนสรแล้วตัติยะเจนนี่เนี่ยตูเนี่ยตูตั้วล่ะดิพยาธิคินเนี่ยตูหยอดล้างจินสรตูเยเปียวได้อย่าปอมมายုံจีไปมายัดติจินตะนี้เปียวเมสนุกกบัดดอปอมมายัดติจินอาเมนนุกกบัดดอရှိတယ်ဘာကြောင့်လဲမြားမြားသူနဲ့မိတ္တဟာရဖွဲ့ခဲ့ပြီးပြီးသူနဲ့မြားမြားစကားပြောခဲ့ပြီးသွားပြီးအဲ့ဒါကြောင့်ကို့မှာသူ့ရဲ့စကလုံးတွေအချစ်တွေခိုင်မာတဲ့အာเมน ไข่มาได้อาเมนไข่มาได้อาจิตติเบตูมาไม่คว้ไหนได้สกะลงดิวอหาระดิอภิชิทาเดเอ้อน่ะจ้องอาชีนี่จ่มได้อย่าปอมมาปะยามะฮัดดอบูไอ้เมนนุกกะบัดดอปอมมายัดติเดอาชีนี่ปอมมาเล่ไม่จောက်ดอบูจောက်ปี้มาต่งลุจินไม่ชิดอบูพยาธิคินเนี่ยอตูตวาลาได้ดูอ่ะบาพี่ลุเลยซอไม่จောက်ดอบูลูสุราก็จောက်ดอจောက်ตับบาเดจม่ะแลไม่จောက်บาเน่ลุยี้เดตูแลจောက်บาเดเนาะ တချင်းတွေဘာသာပြန်တော့ဟိုနေ့ဆိုတလို့ပေါ့မာကြောက်ပါနေငါသားရေဆိုတော့ဟဲနည်းနည်းပြောင်းပါဦးမဆိုးရင်ချင်းအာဆ่าမပြောင်းဖို့မစင်စားနဲ့တော့တဲ့လာရှုမှာတို့ရအဲ့လိုဆိုတာလာပြုံးမကင်ကတာအိုးဆိုတော့တို့ရလဲဒါရိုက်မာကြောက်ပါနေငါသားရေဆရာပေါတုံရေးကြည့်လေလို့ပါအောင်တချင်း โซยิงจิมชีเนงาตาไอ้หลูลงมาเสี่ยมาเปียงปุล่ะไม่ซินซาเนดีลาชูอ่ะนกจูปีตาเดเอบาเอบางาตาเยจม่ะบาไอ้หลูไล่โซย่ะยีแค่เดหลูอ่ะแลจောက်เดจောက်ตัดเดตินแลจောက်ตัดมาตินเดจောက်ปุล่ะจောက်ตัดเดหลูแลถ่องย่ะเอ้อะตุตุเวเนาะอะตุตุเว
တပည့်တော်ဒီလဲအမငယ်ပါနဲ့ကျမတို့ရဲ့အဖို့ဒီရှိတယ်တပည့်တော်ဒီတောင်းသုံးနှစ်သုံးမိုးတူတူသွားကြတာနော်သစီထင်တာပဲယေရှုမဆောင်တော့ယေရှုသစီထင်တယ်လေယေရှုမဆောင်ကြဘူးတော်တော်လေးရက်ဆက်တယ်နော်အဲ့ဒီတပည့်တော်ဒီစဉ်းစားကြွေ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 းပြီးတော့သူ့မိပြီးမှလီသစီပဲရှိတော့ယေရှုမခေါ်တော့ဘူးကြားဘူးလားမသိဘူးနော်သူတို့ဒီအားလုံးပဲလေပေါ်မှာတက်ပြီးမှသွားပြီးထားခဲ့လိုက်တာယေရှုတနာပါတယ်နော်ယေရှုတနာပါတယ်ယေရှုကဖခင်မီးတော်နဲ့မိသားဟာရဖွဲ့အဲသူတို့ဘာဖြစ်သွားလဲယေရှုမပါတော့မုံတိုင်းကိုတော်မပါရင်လဲပါလေလေလေပင်မုံတိုင်းပင်လေပင်အလေမှာဆိုတော့မလွယ်ဘူးနော်အလေမာရောက်တဲ့အခါမှာလီမတင့်တဲ့အတွက်ကြောင့်ငောက်မုံတိုင်းကြုံပြန်တယ်ဆက်တော်ပြန်ခြွင်ယေရှုလာတဲ့အခါမှာဝေးဦးမသစီလာပြီသစီရထင်လိုက်သေးတယ်နော်ကြောက်တာပဲအတူတူမလျှောက်တော့တခါတလေကြောက်တယ်မကြောက်ကြနဲ့ငါပင်ဖြစ်တယ်လို့ပြောတော့တော်သေးတာပေါ့အတန်နဲ့မမိလို့မမိပြန်တော့လေရေပေါ်လျှောက်ချင်ပြန်ရောပြတော့ပြရာနဲ့ကိုတော်လာချင်းတဲ့ချင်းလို့ပြောမယ်ဆိုရင်ပြဘွားပေါ့နော်ဘယ်ကဂရမာလဲမသိဘူးတခါတလေအဲ့ချင်းစကားတရားလည်းမလွယ်ဘူးအစပေတယုလည်းအဲ့လို့ပြဘွားသွားတယ်လာမယ်လာမယ်ဖြစ်တော့ယေရှုကလည်းသဘောကောင်းပြန်တယ်โอเคလာခဲကျမသာဆိုရင်နင်းတို့ဒီအဲ့မှာအေးစိထိုင်နေပြောမှာပဲငါ့ကိုမခေါ်ခဲ့တာနော်မှတ်တယ်မလားပြောမှာယေရှုထားခဲ့တာသူတို့လေသစီးပဲရှိတာမိလောက်အောင်ဘာပျော်သွားလဲမသိဘူးယောက်ျားသားတွေပဲဘာအကြောင်းဆွေးနွေးလဲမသိဘူးเนาะစံစာထဲမှာမရေးလို့တော်သေးတာပေါ့ full gospel ယောက်ျားသားတွေရှင်ပါတယ်ပြောကြတယ်လဲမိန်းကလေးတွေတော့ဒီနေ့ရတော့ pass ပေါ့เนาะအဲယောက်ျားသားတွေပဲရှိနေတော့ယေရှုမပါတော့ဖခင်ကိုတစီထင်တဲ့အဖွဲပေါ့နော်တပည့်တော်အာလာချင်းပြဘောက်သွားတဲ့ခါကြတော့ယေရှုကလည်းခါမလာခဲ့လာပြန်တော့လေတလားနှလားလောက်တော့ဟုတ်နေတာပဲခဏနေကြတော့ဘေးနားကိုကြည့်ပြဘောက်ပြန်တယ်နော်အာပြုတ်ကြပြန်တယ်ရေထဲမှာဒါမဲ့ယေရှုချစ်စရာကောင်းတယ်ချက်ချင်းဆဲတော်မူ၏အာမင်ကျွန်တော်တို့ဆိုရင်တမန်နဲ့လောက်စိန်သားလိုက်ဟုတ်နာကေဖတ်တော်လုံးနောမ်ဖို့ဒီယိုဒါတော့ဆရာမဘာသာပြန်လို့ရအာဝေးဖြစ်ပါလေဝေးအဝတကြဝေးအဝလို့ပြောလာမယ်ခဏစိန်သားလိုက်ပွားသွားမှာနော်မစိန်ဘူးယေရှုကအာမင်Amen. ဝိညာဉ်တော်ထဲမှာစိန်တာပဲကောင်းတယ်ပြဿနာထဲစိန်ရင်ပွားသွားတယ်မကောင်းတော့ချက်ချင်းစေတယ် Amen. ကြောက်တဲ့ချိန်မှာလည်းပဲချက်ချင်းစေတဲ့ယေရှုသိချစ်စရာကောင်းတယ်ရီးခဲ့တဲ့လူလည်းကြောက်လွန်းလို့ကျန်းစာအုပ်ပတ်ပတ်လည်းငါးအုပ်ထားတာတောင်ကြောက်နေတုံးပဲရန်ကုန်ရောက်ခါစားအဲ့ဒီတုန်းက full gospel မှာကျွန်မတင်ဒန်းတက်နေတယ် Pastor Conference Prophet Conferenceprophet ma ka le prophet confronted da japan ka wa le ronso ka ro la le jao ni da be no prophet tin tan le tet te de ain yauk do le tin ou sia ain te ain de da chung a tin ou sia ain de da tin ou sia ain ma le ta ye shi tat de pong be mi bu chang ma ka de na ma shi do tu lo wa le e de ain shi ma le ai lo ai lo nya mo cho အဲ့ဒီလိုက်ကာကနေအလက်အမဲကြီးတကွာကျမကိုလာနိုင်ချင်တာလေလာနေတော့မလေးဖရားတကဆိုရင်ချင်းမကြောက်ပါနဲ့ငါသမီးရေကျန်းစာဟုတ်တော့ဒါအဲ့ဒီဒီအုပ်ဆရာရဲ့ကျန်းစာဒီ commentary ဒီလာပါလာထူသည်။အားလုံးကိုယူတယ်ကျန်းစာဟုတ်ဖြစ်ချင်မှာဖြစ်မယ်နော်အထူမှန်သည်။ပပလေမှာထားပြီးတော့မှကြောက်နေတာပဲကျန်းစာဟုတ်ပပလဲထားလဲဟာကြောက်အဲ့ဒီအရေးထဲမှာအုပ်ဆောင်ကလည်းမြင့်မြင့်မြင့်လာတယ်
မီးပိတ်လာရင်အုတ်ဆောင်ကဘယ်သူမှမဖွင့်ဘဲနဲ့သူတို့စပွဲပွားအုတ်ဆောင်ကပွင့်လာတယ်မီးဖွင့်လိုက်ဖောက်ပြန်ကြာဟာဆရာကတော်ကလည်းဆရာမညမီးပိတ်နော်မိသားခစည်းကြီးတယ်တဲ့အာနဲ့မီးပိတ်ကြောက်ရလဲကြောက်ဒီတခါကျန်းစာအုပ်လဲကုန်သွားပြီခေါင်းမှာပတ်ပတ်လဲခြေထောက်မှာသားဘွားမြန်မာအသွေးမိုင်းဆက်ရှိတော့ခြေရင်းမှာမထားရဘူးကျန်းစာအုပ်ကြတော့ဒီနားလောက်မှာထားကျမဒီထက်ကြောက်ရင်တော့မဖြစ်ဘူးဘာဖြစ်လို့မကြောက်နဲ့လို့ရီးတဲ့တချင်းပိုင်ရှင်ကကြောက်နေတာလေဒူထောက်တယ်ကြောက်နေတာပဲကိစ္စမရှိဘူးချလိုက်တော့မယ်လာပါစီုံကျမလည်းဒီဘက်မှာလိုက်ကဖွင့်လိုက်တိုင်းသူ့လက်အမေးကြီးကလာနိုင်ချင်တာလေကျမလေးဒီဘက်ရွှေ့ရွှေ့နေတယ်ဒီတခါတော့မရွှေ့တော့ဘူးအဲ့ဒီလက်ကိုဖမ်းပြီးမှချိုးပြလိုက်တော့မယ်လို့အဲ့နဲ့ကျမလည်းလာပါစေယေရှုနာမ၌ဆိုပြီးမှလာတဲ့အချိန်မှာကျမလည်းချက်ချင်းလာဖို့လက်နေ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 ရှိလာတော့ကျမလည်းချက်ချင်းဖောက်ဖန်ကြောက်ဆိုပြီးဆွဲလိုက်တော့ဂျေဇုတော်ကြောင့်လိုက်ကာဖြစ်သွားတယ်ဘာလဲမလဲမကြည့်ဘူးအဝတ်ရေးဖြစ်နေလိုက်ကကြိတ်ပါပြုတ်သွားတယ်ဘယ်တော့အားတောင်ရှိသွားလဲဒါလေးမြာတိတ်ကြောက်တဲ့အရာမတိတော့ကြောက်တိတော့ဒါလေးမြာဖြစ်သွားတယ်ဟာဟာမလဲချွေးတွေပြန်မပြီးသေးမှပြဿနာတစ်ခုရှိသေးတယ်အုပ်ဆောင်ပြဿနာမိဘေဘီစွန်ချစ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 ်ပကန်ဒီစာနေအုပ်ဆောင်ကဟောတလောက်ဖွင့်ကျမချင်းထောင်တဲ့ကနေကြည့်အဲ့နဲ့ကျမလည်းဒီတခါလေးချမှဖြစ်မယ်ဆိုပြီးကျမလည်းမီးပလောက်နားတဲ့တဲ့မှာမတ်တရတဲ့မတ်တရပြီးအုပ်ဆောင်ဖွင့်တာနဲ့မီးဖွင့်လိုက်မယ်ဆိုပြီးမှကျမလည်းဖြည်းဖြည်းသွားဖြည်းဖြည်းသွားပြီးဖြည်းဖြည်းသွားမှအုပ်ဆောင်တဖြည်းဖြည်းဖွင့်တဲ့အချိန်မှာကျမလည်းမီးကိုဖရက်ဆိုပြီးဖွင့်လိုက်တော့အဲ့ဒီအုပ်ဆောင်ကလည်းဖောက်သူ위ကြသွားတယ်မီးလင်းတော့အဲကျွန်မကြည်လိုက်တဲ့ခါကျအလာလာအជីជីအជីជីဘာဖြစ်လဲဆိုကျူးတန်းတစ်ခုပေါ်မှာကြွတ်ဆုပ်ပြီးဖြစ်နေတယ်ဘာလဲဆိုအပေါ်မှာကျူးတန်းပေါ်မှာကြွတ်ဆုပ်ပြီးလျှောက်တော့အုပ်ဆောင်ကမလာတယ်မီးဖွင့်လာတော့ကြွဲ့ရခုံချတော့အုပ်ဆောင်ကြလာတယ်ဟိုဒါလီမြာကြောက်တတ်တဲ့အဖွဲ့နော်တစီလဲမဟုတ်တရေလဲမမတိလို့ဆိုတော့ဖြစ်တတ်ပါတယ်ဘဝမှာကျွန်တော်တို့နားမလဲတဲ့အရာတွေရှိတဲ့အခါမှာတုံလုံးချောက်ချားတယ်ဒါပေမဲ့ကိုရောနဲ့လျှောက်လန်းတယ်ဆိုရင်မတုံလုံးဘူးမချောက်ချားဘူးတခဏအချိန်တွင်းပဲဖြစ်ပြီးမကြောက်ဘူးဟာလေလုယာဘာဖြစ်လို့လဲဆိုတော့သူ့ရဲ့နှုတ်ကပတ်တော်ပေါ်မှာရက်တည်ပြီးတော့အချင်းဒီပေါ်မှာပြရာမခတ်တော့ဘူးအခုစွန်ခက်တဲ့အမျိုးမျိုးဖြစ်လာတယ်ဘာဒီဘာဒီဖြစ်လာမယ်အဲစာတန်အိုပင်လေသေးကနေဘယ်လိုဂျူဒီဘယ်လိုအထူးချာဒီဗိုင်းရပ်စ်ဒီဘယ်လိုဖြစ်မယ်ရှိမှာပဲဒါမဲ့နှုတ်ကပတ်တော်ရှိတဲ့လူကအဲ့မှာအလုံးရှိပြီးသားမကြောက်တော့ဘူးမတုံလို့တော့ဘူးကြားလိုက်ရတဲ့တည်င်းကြောင့်ကြောက်ပြီးမှပုံမနေဘူးသုတ်တန်ကျန်းထဲမှာအိမ်ရှိမှချင်တိတ်ရှိတယ်ဟုထင်တော်သူဒီအပြင်မထွက်ရဲဘူးတဲ့ရှိတယ်ကျမဆုတောင်းပေးတဲ့တရားဆရာမတဲ့ကျွန်တော်လူတတ်မဲ့သူဒီအိမ်ရှိမှ၂ယောက်ရှိတယ်ကားထဲမှာလည်းလူ၄ယောက်ရှိတယ်ကျွန်တော်အပြစ်တစ်ခုလုံးလို့တတ်ချင်လို့ဘဲမှသွားလို့မရဘူးကျမဆုတောင်းပေးတယ်အဲ့ဒီအပြစ်ဘလောက်ပဲကြည့်ချင်းယေရှုကခွန်လို့တယ်တကယ်လားဆရာမတကယ်ပါနောင်တရတယ်မနောင်တရလားရတယ်ဝင်ချတောင်းပန်ပါယေရှုကခွန်လို့တယ်ခွန်လို့နိုင်လားခွန်လို့ရဲလားခွန်လို့တယ်ယေရှုရဲ့တွေးတော်အပြင်တင့်အပြစ်ဒီအားလုံးခွန်လို့တယ်အခုတင့်ရဲ့အိမ်ရှိမှကြီးကြီးစံကြည့်တော့ကြည့်တော့ရှိသေးတယ်ဆရာမနှစ်ယောက်ကရှိတယ်ကားထဲမှာလေးယောက်ကစောင့်နေတယ်ဟုတ်ပြီဟုတ်ပြီခမားနောင်တရတဲ့ဆိုရင်ဖျားတခင်ကတင့်ရဲ့ရန်သူဒီအလုံးကိုလဲဖယ်ရှားပေးမယ်တင့်အပစ်ကိုလဲခွန်လို့မယ်ပြောတဲ့အခါမှာဆရာမကျွန်တော်နောင်တရခြင်းတယ်ယေရှုလက်ခံခြင်းတယ်မမြင်ဘူးဘူးအဲ့ဒီလိုနဲ့လူပြူကြီးဖြစ်တယ်ဖုံးဆက်တယ်ဆူတောင်းပေးတယ်လက်ခံသွားတယ်ကဲအခုပြောလိုက်တယ်
定也恩心嘛，定有达成的努力，拍下比比路标的，多记记吧，红路标咯，都记得听的，今嘛都没地有风的啵，那标那边多记来着，什么？没事的不，都都出大笔的，哈利路亚，哈利路亚，哈利路亚。那个把刀啊，六千皮的皮的，都四百三呀皮西木，沙滩个敲你的皮的，敲你的，哎呢，哎的，让你加入都也，没有人的风色皮嘛，什么接触点的啊，苏皮嘛，那别多嘛多来路苗，嘛那家呢，恩师嘛，哎路师的苏皮，别那一家多皮来表路苗，哎呢，哎的你嘛，多来路呀，来来路呀，呀的嘞，那家啊，哎，什么呢，苏当皮皮的，什么呢，苏当皮皮的，哎爱。多的啊 ，A B 的嘛，风云的看嘛，都风开的，就那 A 爱的风嘛，是假的。哪里哪路亚拉贝，哪里路亚拉，啊，印度阿贝多嘛，多路苗，多来的看嘛 ，A 天嘛，爸妈啥事也没事做乌 ，A 天嘛，啊啥事也没为的，变了一变了拉稀不了，啊，工拢是来工兵，白天家出的是为当尼亚，都记得看嘛，这个被切进二零年 emergency 多皮嘛，啊 ，R C 的短皮嘛。你呀的心杀气，用气都大嘛，用气都悠悠的你呀嘛，就那路培养也弄个巴多个六千倍的，哈利路亚，弄个巴多么是不古罗呢么多拉不顺，叫下的叫烂下的，喏喵喵说是的，咱们古罗呢都叫烂的，都也弄个巴多就那路是的顺，弄个巴多烂别的。地查的那个别的，那个把多的米块皮，两个一喏，蒙没有三的卡嘛，卡毛亚的交加的，这那肉不啊是一顿没有么三不，阿门。地查的那个古皮酸奶的都，阿门。喏，那个把多不嘛亚地的顺，今天就嘛肉地熟的的钱顺，就嘛大都提的。哎，没对，盘心比度，多哎没比的，苗林切的比的，哎里哎没的，比松昂都大文书的，哎没，哈利路亚，真都那么嘞那嘞，古罗的高松坚实的，阿七尼啊，那么嘞那嘞，七尼中音当嘛，那个把多表的速度看看的嘛脚步，别呀嘛卡步，哈利路亚。阿将古罗呢都笑难，诺伊啊，古罗呢都笑难，阿苗嘛松林的，第二点真哦，超拉别呢都笑难多将松林多阿得达。哈利路亚，比送都阿得达，那唱那些定也阿得达嘛，比开的卡拉嘛，把的熊熊亲阴山压的嘞，今年变压没。哈利路亚，啊那个对，没有满也呗，没路上也呗，是的啦，都那都多呀，是么比呢，那么加强开呢。都那没得哈呀，培养是干表呀啊！都也六个八多宝嘛，下地呀啊！将马爷、兵爷爷、威爷爷、宋林多尼皮拉梅，要带一片新钢筋皮巴西。